အခုကတော့တည်တာပဲလေအားလုံးကကျွန်တော်ကဆိုရင်တည်မလားဆဲနေကြဆိုဘာမှတော့မပြောဘူးလူအဲ့လိုပါဘာမှတော့အချစ်ကိုကြောက်နေပြီလားကြောက်ပါဘူးကြောက်လည်းမကြောက်ပါဘူးဒါပေမဲ့ရှိလည်းမရှိဘူးနော်မကြောက်ဘူးဆိုရင်ကျွန်တော် sorry များနေပြီထင်တယ်ဟုတ်မယ်မဟုတ်ဘူးတော်များတော့လို့ခီးသွားရင်းနဲ့ပေါ်လာတဲ့ဟာများပါဟုတ်ကဲ့အဖီးရဲ့လို့လည်းမဟုတ်ပါအဲ့လိုပေါ့နော်လူကတော့လေမလားကိုယ်ကြုံနေရတဲ့အချိန်နေနဲ့အချိန်ကားပေါ်မူတည်ပြီးတော့စိတ်ခံစားချက်ပေါ့အော်အဲ့ဒါပါဟုတ်ဘာဖြစ်နေလဲဆိုတော့မသိဘူးပြအဲ့လိုမသိဘူးဆိုတာတကယ်လို့မသိဘူးဘာဖြစ်လို့ဖြစ်နေမှန်းကျွန်တော်လည်းမသိဘူးအဲ့လိုပေါ့ဒီလိုပဲအဲ့လိုပဲကျွန်တော်စပယ်လားကျွန်တော်ကြိုက်တယ်အရင်ကြိုက်တာအုတ်ထုတ်ကြီးလေမဟုတ်ပါဘူးအခုကကျွန်တော်ဟိုဗနဲ့ CV ရိုက်နေတာဟုတ်အဲ့အဲ့မှာဟိုဟိုလိုက်အောင်လို့ဟာဟာဟာဟိုဘောဒီဟာနဲ့ပဲလိုက်တာပါကျန်တဲ့ဟာလည်းတိတ်ဆင်မပြေပါဘူးဒီသမင်လေးနဲ့ပဲကိုယ့်ကိုသဘောကျတယ်ဟာဖန်နေအောင်ပါပြောလဲဟိုကြိုက်လိုက်ကြိုက်တာမသိဘူးဗျကျွန်တော်လည်းဖန်နေရတော်တော်ဝေးနေဟာအခုကတော့တည်ရတာပဲလေအားလုံးကကျွန်တော်ကဆိုရင်တည်မလားဆဲနေကြဆိုဘာမှတော့မပြောဘူးတွေ့ဘူးအဲ့လိုပါအဲ့မျိုးစုံပါပဲအဲ့လိုပါမျိုးစုံပဲခေါ်နေကြတာပဲဟုတ်ကျွန်တော်လူတွေတော့ပါအဲ့ဒါကြီးတော့မဟုတ်ဗျအဲ့ဒါကြီးအဲ့လိုဟိုဘယ်လိုခေါ်လဲဟိုကျွန်တော်ဒီFacebook community ကြီးอ่ะအဲ့လိုပြောတော့လူတယောက်ကဒါကြီးကိုပြောတယ်သူခူးပြစ်တယ်အဲ့ဒါလိုက်ပြောချာအဲ့ဒါတော့ကျွန်တော်သိတော့ feel မထားပါဘူးဟုတ်အဲရှိပါတယ်ကျွန်တော်အခုလက်တလောဆိုရင်ကျွန်တော်အခုအကြံပြီးလောက်ပေါ့နော်အကြံပြီးလောက်ကြရင်ကျွန်တော်တို့တချင်းလေး collaboration လုပ်ကြရအောင်ပေါ့နော်ကျွန်တော်ရထည့်ရရွှေထူးရဆိုတာတချင်းလေးအဲ့ဒါလေးထုတ်ဖို့ရှိတယ်ပြီးွားရင်ဆယ်လပိုင်းလောက်ဖြစ်မဲ့တဲ့တွေ့ရကျွန်တော် album တစ်ပေါ့နော်ဟုတ်ထုတ်ဖို့ရှိတယ်အကြံရောဘယ်လို season ရှိမလဲကျန်ရတော့ဘာမှမရှိပါဘူးအိမ်မှာပဲဖြစ်မှန်းနေတယ်ရန်ကုန်မှာပဲရှိလို့တောင်ဟုတ်အဲ့ဒါအနေပတ်သက်ပြီးတော့ကျွန်တော်ဟိုဘလို့ဘလို့ပြောရမလဲဟိုကျွန်တော်ဟိုဆိုရှယ်မီဒီယာပေါ်မှာလည်းနှစ်ယောက်လုံးတင်တာအဲ့ဒါပဲရှိရပါဘူးဟုတ်အဲ့ချက်လည်းထွေထူးမရှိဘူးပြီးတော့ဟိုဘလို့ခေါ်မလဲသူနဲ့ကျွန်တော်နဲ့ဟို break up ဖြစ်သွားတဲ့ဟာလည်းအဲ့လိုပဲနော်သူများရဲ့ထင်လို့အဲ့လိုလူဆိုးကြီးတန်တဲ့ break up တော့မဟုတ်ဘူးလေအဲ့လိုဘာလို့ဆိုတော့ဟိုတယောက်နဲ့တယောက်ကဟိုတင်ပါစိတ်ဆိုးစိတ်ကောက်ပြီးတော့ငါစိတ်ဆိုးတယ်နင်းကငါမချောက်ဘူးနင်းလည်းစိတ်ဆိုးတယ်ငါလည်းနင်းမချောက်ဘူးပဲအနေထားနဲ့မဟုတ်ဘူးဗျာတည်မလားဟိုတွဲလာတာလေအကြကြီးဆိုတော့ကျွန်တော်တို့ဘာလဲကျွန်တော်အဲ့လိုပေါ့နော်ညှိလို့ညှိရကြတယ်ညှိလို့အဆင်မပြေတော့ရဲ့ level တစ်ခုအချိန်တစ်ခုဖြစ်တဲ့အတွက်အားလုံးဟိုဘယ်လိုခေါင်းလဲဟို healthy ဖြစ်ဖြစ်နဲ့ break up လုပ်လိုက်ပါဗျာတည်တယ်မလားအခုချိန်မှာကျွန်တော်လည်းသူ့ပေါ် respect ရှိတယ်ကျွန်တော်သူ့ပေါ် respect ရှိတယ်ဗျာဟုတ်တယ်မလားဂျားတွေကဟာတွေကတော့ဒါတွေကတော့ဟိုတည်မလားဂျားတို့ပေါ့ဗျာဂျားတို့တွေကတော့အအောင်နောက်တာဟုတ်စိတ်ပငယ်ချင်းလို့ဆက်ဆက်ရေးရောရှိလားပေါ့ငယ်ချင်းလို့ဆက်ဆက်ရေးကတော့ဟိုရက်သာတော့ရှိရအခုတော့မရှိတော့ဘူးဟောကတော့ဒီလိုပဲပေါ့တော့ဖြစ်ချင်တယ်တော့မဖြစ်ဘူးကျွန်တော်လည်းဖြစ်ချင်တယ်မှမဖြစ်တာဟုတ်တယ်မလားအဲ့လိုပေါ့ဟောပြိတ္တတွေလည်းဖြစ်ချင်တဲ့ဟာလည်းဖြစ်ချင်မှလည်းဖြစ်မယ်မဖြစ်ချင်တဲ့ဟာလည်းဖြစ်မှာပေါ့အားတော့ဒီလိုပါပဲပေါ့ဝေမှန်မှုတွေကတော့ဒီလိုပဲပေါ့နော်ဟိုအားလုံးကတော့သိရမလားဒီဆိုရှယ်မီဒီယာမှာတွေ့ရတဲ့ဟာတိုင်းပဲပြောကြမှာပေါ့နော်ဒါကတော့မသိမှမသိဘူးအဲကျွန်တော်လည်းအဲ့လိုပေါ့နော်အဲလက်ပွန်းနီပေါင်းတဲ့လူတွေတော့မှကျွန်တော်အဲ့လိုပေါ့အဲသိရတာနဲ့ပြောရတဲ့လူရှိတယ်ရပါပဲကျွန်တော်အဲ့တော့ဟိုမသိရတဲ့လူတော့ပြောပါစီတော့ပေါ့ဘာမှမပြောဘူးကျင်းရတာလည်းရှိမှမရှိတာအီးကိုဒါပဲလေကျွန်တော်ပြောရတဲ့အတိုင်းဆိုရှယ်မီဒီယာမှာတင်တဲ့ဟာပဲလေဒီဟာပဲရှိရသော်ဟုတ်ကိုရံကဒီ break up အချိန်မှာပြောရတယ်လို့သူကပြောကြရပေါ့ဟုတ်အဲ့ဒါကြီးဟိုလျှောက်ပြောနေပါအဲ့ဒါကြီးကတော့အရင်တိတာပါအဲ့ page ကအဲ့လိုဘာလဲမန္တလေးကဘာလျှောက်အာနေတာသိရမလားအဲ့အောက်တန်းသားတွေပါအဲ့ကောင်တွေကအဲ့လိုပဲအမှန်တကယ်ပွင့်လင်းပြောရတယ်တော့သိရမလားဟိုဗျာသိရမလားဟိုဒီမှာအခု Facebook ကနေပြောကျွန်တော်တို့သိရမလားဟို star စီကြောင်ညာတွေ SD ဝင်နေဆိုအဲ့ဒါကြီးခွင့်အောင်ယူပြီးတော့ပေါက်ရိုက်လျှောက်တင်တာမျိုးစုံပဲလေသိရမလားအဲ့ဆောက်ယူတွေပေါ့နော်ပြောမယ်ဆိုတော့ဗျာချစ်တယ်ဗျာမတွေ့တယ်ပါဘူးကျွန်တော်အခုလောနေပါဟိုဘယ်လိုခေါ်မလဲအချစ်ရေးဘာညာတရကာနေကြကွာစီဘာမှမစဉ်းစားသေးပါဘူးဒါတော့ရေဘူးရပါတော့ရေဘူးရပါဟုတ်ဟိုဘယ်လိုခေါ်မလဲအဲချို့အဲ့လိုမျိုးမြင်တဲ့လူတွေလည်းရှိတယ်တချို့လည်းဟိုတည့်ရလူတွေရှိတယ်အဲဒီကတော့ဟိုဘယ်လိုခေါ်မလဲကျွန်တော်တို့အဲမဖြစ်နိုင်ဘူးလို့ထင်တဲ့အချိန်တစ်ခုအချိန်ပေါ့နော်ဟိုပြောမယ်ဆိုဗျာဟိုပြောရမယ်ဆိုဟိုရှေ့ပါတယ်ကျွန်တော်ရေးရစားလို့ပါပဲဟုတ်ตะบิ้วก็เลยใช่ป่ะไอ้ตริยาสิเลยก็บลูแท้อีกกาล่านี่ดีโลเว้ยเปียหูดีโลเว้ยสัวโหฉันเอาลุเนี่ยတော့อ้ายจนกว่าลุขึ้นชี้ผิดไปได้ห่อโหโหไรก็บลูคันซ่าเลยไอ้ตัวเนี่ยบลูคันซ่าเลยสรเอาฉันขณะก็ပြောดูป่ะเนาะ तू เลยฉันเนี่ยตัวเนี่ยไอ้ลุป่ะเนาะ healthy ขึ้นเนี่ยเบรกอัพลุดาขึ้นได้ด้วย तू เลยฉันก็บลูคอมเลยลีดาหมู่ชื่อเลยฉันเลยตัวบลีดาไปห่ออืมเทรดรู้တော့
်ခုနေကျွန်တော်ပြောတာဘာထူးမှာလဲဗျာကျွန်တော်ပြောကျွန်တော်စိုက်ပါဘောဒီကနေဆောင်လားအဲ့လိုမျိုးလည်းမဟုတ်ပါဘူးအဲ့လိုမျိုးလည်းမဟုတ်ပါအဲ့ဒါအရန် 2% ပဲဖြစ်သွားပြီမသိဘူးဗျအဲ့ဒါတော့ကျွန်တော်မသိဘူးဘာလို့လဲဆိုတော့အဲဘယ်လိုဖော်မလဲဒီလိုပါပဲဟိုကသူအစီအပြေတော့ကျွန်တော်လည်းအစီအပြေပါပဲဟုတ်ကဲ့ဒီကဘာတူနေရအောင်ဒါကိုနေကအဲ့ဒါပေါ့ဂျားတိုးကောင်တွေပြောချင်တာပါအဲ့ဒါစောက်ယူတွေအများကြီးပဲကျွန်တော်အဲ့သူ့ဘက်ဝင်ချင်ပါကျွန်တော်ဘက်ဝင်ချင်ပါစောက်ယူတွေအများကြီးပဲအဲ့ကောင်တွေကျွန်တော်ပြောချင်ပါဟုတ်အဲ့လိုမျိုးကြီးတော့လည်းမဟုတ်ဗျအဲ့ဒီစကားကိုအဲ့လိုပေါ့နော်တခြားတယောက်သွားမင်းလဲသူလည်းအဲ့စကားကြီးကိုလက်မခံဘူးကျွန်တော်လည်းအဲ့လာကြီးတော့တိတ်တော့ဟိုဘယ်လိုခေါ်မလဲဟိုမှန်တယ်လို့တော့မထင်ဘူးမဟုတ်လားအများတိုင်းမှန်တယ်တော့မထင်ဘူးဘာလို့လဲဆိုတော့နှုန်းတယောက်စလုံးအာတွဲခဲ့ကြတယ်ချစ်ခဲ့ကြတယ်လေနောက်တယ်မှာဟိုလက်တွဲဖို့လည်းရည်ရွယ်ခဲ့ကြပါပဲကျွန်တော်အဲ့ interview တွေမှာရှိတယ်တဲ့မှာဟိုအာတစ်သက်လုံးလက်မတွဲဖို့ရည်ရွယ်ပဲမင်းဘာလို့စက်သုံးနေတွဲလဲဘာညာတာကအဲ့ဒါကြီးကလွန်ခဲ့တယ်ဟိုးရင်ဝိုင်းစုခိုင်သိမင်းလာဆောင်တော့ဟာကြီးဗျာကြားလာတယ်ကျွန်တော်လည်းကလေးပဲရှိတယ်သူလည်းကလေးပဲရှိတယ်ဒါပေမဲ့အဲ့ဟာကြီးကိုတည့်ရမှာမသိရင်ကျွန်တော်မနေ့တည့်ရပဲထားပြောလို့ထားကြီးတယ်ဗောနော်ကျွန်တော်လည်းအများကြီးဘယ်လိုခေါင်းလဲကျွန်တော်Facebook မှာရေးထားလို့ပဲပေါ့နော်အများကြီးတော့တူဆောက်နေပါပဲဒါပေမဲ့လည်းဟိုဘယ်လိုခေါင်းလဲပြည်သူနဲ့လူတွေကြတော့ဗျာအဲသိရမလားတရားတန်းသွားလို့ရတယ်ကျွန်တော်ကြတော့ဒစင်းဒစင်းဆိုတော့အဲ့လိုဈားထဲမှာအဲ့လိုလုံရင်းလုံရင်းနဲ့ဟိုနည်းနည်းဟိုဘယ်လိုခေါင်းလဲညှိနှိုင်းရင်းနဲ့ခက်ခဲညှိနှိုင်းရင်းခက်ခဲပေါ့နော်ပြဿနာရဲ့ကြီးပါနောက်ဆုံးညှိမရတော့ဒီလိုဖြစ်သွားတယ်ပေါ့မဟုတ်ပါဘူးအဲပါလဲပါမို့ကျွန်တော်ဘက်မှာတော့အဲ့လိုပေါ့နော်ဟိုဘယ်လိုခေါင်းလဲကျွန်တော်ဘက်မှာတော့အဲ့လိုပေါ့ဟိုဘယ်လိုခေါ်လဲကျွန်တော်ဟိုပြောကြရလူလည်းရှိတယ်အဲသူ့ဘက်မှာလည်းရှိမှာပေါ့နော်ဟုတ်ဟာတော့ကျွန်တော်ကိုယ့်ရဲ့ live နဲ့ရှင်ပြီးတော့ပေါ့နော်ဒီစားထားဖို့အကောင်းဆုံးအချိန်အသက်ပိုင်းခြားဘာလို့ပြောပြချင်လဲအဲ့တော့မဆိုင်ဘူးယာမဆိုင်ဘူးလို့သူကြိုက်ချင်တဲ့ချိန်ကြိုက်ကြချစ်ချင်ရင်ချစ်ကြကွဲချင်ရင်ကွဲကြပါပေါ့ဒါပါပဲဘာမှဟိုဘယ်ရွယ်မှာကြီးစားထားဘာညာသားကအဲ့ဒါကြီးတော့တိတ်တော့မဆိုင်ဘူးလို့ဟုတ်ကြီးပါလားဆိုတော့အဓိပ္ပာယ်သမားဆိုတော့ပါတော့ပါတာပေါ့ဒါပေမဲ့လည်းပဲတတ်နိုင်တယ်နော်ဒီချိန်ကတော့ဒီလိုဆိုတော့ဒီလိုပဲပေါ့ဟုတ်အဲ့လိုမျိုးကြီးတော့မဟုတ်ပါဘူး။ဟိုဒီတိုင်းပါပဲ။ကျွန်တော်ကတော့ဟိုဒီတိုင်းပါပဲဆိုတာအဲခဏပြောသလိုပေါ့နော်။ကျွန်တော်အလုပ်တွေအများကြီးပို့ပြီးတော့လုပ်ဖြစ်တယ်။အဲတရှင်းနေလဲလုပ်ဖြစ်တယ်ပေါ့နော်။အဲပို့ပြီးတော့နည်းနည်းကိုဘက်ကိုအချိန်နဲ့ပို့ရအောင်ပေါ့။ကြောက်ပါဘူး။ကြောက်လည်းမကြောက်ပါဘူး။ဒါပေမဲ့ရှိလည်းမရှိဘူးနော်။မကြောက်ဘူးလို့ကျွန်တော် sorry များနေထင်နေဦးမယ်။မဟုတ်ဘူး။ဒီကတော့ MG4 ပေါ့နော်။ဟော EV ကားပေါ့။သူကမြန်မာနိုင်ငံမှာအခု launching လုပ်ပြီးကျွန်တော်တက်ရောက်ဖြစ်တာပဲ။အော်ဘယ်လိုလူငယ်တွေအဲ့လိုပဲနည်းနည်းပါ view ရဲနဲ့ဘင်းလို့ကောင်းတယ်ပေါ့နော်အတန်တော့မထွက်ဘူးဒါပေမဲ့အဲ့လိုအရင်မြင်ရတယ်အဲ့လိုသူကအဲ့လိုခဏကျွန်တော်ဗာလဲသူပြောပါဗာလဲ0ကနေ100ကို 7.9 second ဆိုတော့တော်တော်ကြီးကိုကြောက်ဖို့ကောင်းတယ်ပေါ့နော်မနေ့တော့ဂျုံသွားလိမ့်မယ်အဲ့လိုရှိတယ်ကျွန်တော်အရင်ကားကြိုက်တယ်ဟုတ်ကျွန်တော်ကတော့အဲ့လိုအဲနည်းနည်းပေါ့နော်ခန့်ခန့်ထည်ထည်နဲ့အကောင်ကြီးတဲ့ကားတွေကိုကျွန်တော်ကြိုက်တယ်ဟုတ်မတရားရောရှိတာပေါ့ဟုတ်ကျွန်တော်ပထမဆုံးစမောင်းတဲ့အဲကားကဟိုးရင်တော့အဲ့လိုအဖေကားလေအဲဘာကျွန်တော်ဘယ်လိုခေါ်လဲနောက်ဆွဲဖန်ပေါ့နော်အဲကျွန်တော်ဟိုကရထရဲကြပြီအဲ့လိုအဲတချိန်ပိုင်ဆိုပြီးတော့အဲ့ဒါပြင်ပြီးတော့မှကြောက်လိုက်သွားကျွန်တော်လမ်းကွေ့လိုက်တာဘေးကဘယ်ဘက်ကညာဘက်မှာကျန်ခဲ့ပြီးတော့နောက်တစ်လုံးဘက်ကျန်ခဲ့2000နဲ့maybe 17 စနစ်လောက်ဖြစ်ပြီဟုတ်နောက်17 စနစ်လောက်ပါဟုတ်အဲတော့ဟိုပါလေးပေါ့အဲ fit နေပြီဟုတ်တော်တော်ကြောက်ပြော်ဝယ်လိုက်တာအဲ့ကားလေးတော်သေးကြီးပါလေ။ပွဲပြီးမကြအောင်တပတ်လောက်ကြာဈေးကြပါ။ဟုတ်ဟုတ်အဲဒီကတော့ဈေးနည်းနည်းကြီးပါဗျာ။ဟုတ်